N4 ဖောင်ပြောင်းဒီ10မျိုးရှိရဲ့အထဲမှာတစ်မျိုးရတာနဲ့ကျန်တဲ့ဟာတွေကိုပါရနိုင်တယ်ဒီ4မျိုးအရင်ဆုံးဝါဒရှိရအလွယ်လွယ်လေးဖြစ်သွားအောင်လို့ရှင်းပြပေးပါမယ်ဒီ4မျိုးကဘာလဲဆိုရင်တော့ဒီနဲ့ဆုံးတဲ့ဖောင်တွေပေါ့နော်ခါနိုခေနိုင်သည်ဥခဲမိခေခံရသည်ရှီရဲခိခေခိုင်းသည်စွန်းခေဆိုတာကယဉ်ကျေးတဲ့ဖောင်ပေါ့နော်ဥပမာပြောရရင်စားသည်ဆိုရင်လည်း3ဆောင်သည်ပေါ့ဒီလိုမျိုးယဉ်ကျေးသွားတဲ့ဟာတွေပေါ့နော်ဒီခေ10မျိုးတဲ့ဖောင်10မျိုးတဲ့မှာဒီတမျိုးကြက်တာနဲ့ကျန်တဲ့ဟာတွေကိုပါရနိုင်တယ်ဒီ4မျိုးအရင်ဆုံးသင်ပေးမယ်ပေါ့နော်ဆိုတော့ပထမဆုံးမှတ်ရမှာကတော့ဒီဥခဲမိခေခံရသည်ဥခဲမိခေခံရသည်ဘာလို့ခံရတာလဲတုံးလို့အားလို့ခံရတာဘာလို့ခံရတာလဲတုံးလို့အားလို့ခံရတာအဲ့တော့ဥခဲမိခေဆိုရင် E line ကနေပြီးတော့ R line ကိုပြောင်းအားလို့ခံရတာဖြစ်တဲ့အတွက်ကြောင့် E line ကနေ R line ကိုပြောင်း remus ပေါင်း E line ကနေ R line ကိုပြောင်း remus ပေါင်း group 2ဆိုရင် mus ကိုဖြုတ် raremus ပေါင်း group 2ဆိုရင် mus ကိုဖြုတ် raremus group 3ဆိုရင် shimus ဆိုရင် saremus khimus ဆိုရင် khoraremusတမျိုးကြည့်မယ်နော်ခံရသည်ဘာလို့ခံရတာလဲအားလို့ခံရတာဖြစ်တဲ့အတွက်ကြောင့် E line ကနေ R line ကိုပြောင်း remus ပေါင်း group 2ဆိုရင် mus ကိုဖြုတ် raremus group 3ဆိုရင် shimus ဆိုရင် saremus khimus ဆိုရင် khoraremus okay ဒီဥခဲမိခေခံရသည်ဖောင်ကိုရပြီဆိုတာနဲ့အောက်ကဒီစွန်းခေခေကိုသွားမယ်စွန်းခေခေကယဉ်ကျေးတဲ့ဖောင်စားသည်ဆိုရင်လည်း3ဆောင်သည်အဲ့လိုမျိုးအပြောဆိုလေးယဉ်ကျေးသွားတာပေါ့နော်အဲ့ဒီဖောင်ပြောင်းနေကအပေါ်ကဥခဲမိခေပြောင်းနေနဲ့လုံးဝအကုန်လုံးအတူတူပဲအဲ့တော့ group 1ဆိုရင်လည်း E line ကနေ R line ကိုပြောင်း remus ပေါင်း group 2ဆိုရင် mus ကိုဖြုတ် raremus group 3ဆိုရင် khimus ဆိုရင် khoraremus shimus ဆိုရင် saremusဒါဆိုရင်ဥခဲမိခေလည်းရပြီစွန်းခေလည်းရပြီပေါ့နော်တစ်ခုရရနဲ့နောက်တစ်ခုရမယ်အဲ့တော့နောက်တစ်ခုကိုထပ်ပြီးတော့သွားပါမယ်နောက်တစ်ခုကတော့ရှီရဲခိခေဆိုတာကြောင့်ခိုင်းတာဆဲဖောင်လို့ခေါ်တယ်ပေါ့နော်ခိုင်းတယ်ဘလို့ခိုင်းလဲဆဲပြီးတော့ခိုင်းမယ်အဲ့တော့ဆဲဖောင်ဖြစ်တဲ့အတွက်ကြောင့်သူက raremus နေရာမှာ sasemus ကိုပြောင်းပြီးတော့အစားထိုးလိုက်ရရတယ်ဥပမာပြောရမယ်ဆိုရင်တော့ဒီမှာဒီဥခဲမိခေလေးရေပေါ့နော်ဥပမာပြောရမယ်ဆိုရင်တော့ဒီဥခဲမိခေလေးရဲ့ဒီ re နေရာမှာဆဲထည့်မယ် ra နေရာမှာစာဆဲထည့်မယ်အဲ့လိုမျိုးဒီ ra နေရာမှာစာဆဲထည့်လိုက်မယ်ဆိုရင် तू ကရှီရဲခိခေလေးဖြစ်သွားတယ်ပေါ့နော်အဲ့တော့ဥပမာသွားကြည့်လိုက်မယ် group 1ဆိုရင် E line ကနေပြီးတော့ group 1ဆိုရင် E line ကနေပြီးတော့ R line ကိုပြောင်း remus နေရာမှာ samus လေးထည့်လိုက်အောင်မယ်ဆဲဖောင်ဖြစ်တဲ့အတွက်ကြောင့် samus လေးထည့်လိုက်အောင်မယ် group 2ဆိုရင် mus ကိုဖြုတ် sasemus raremus နေရာမှာဗာလဲ sasemus လေးထည့်လိုက်အောင်မယ်နော် group 3ဆိုရင် khimus ဆိုရင် khosase shimus ဆိုရင် sase khorare ကနေပြီးတော့မှ khosasemus shimus ဆိုရင် sare ကနေမှ sasemusအဲ့တော့ဥခဲမိခေ raremus နေရာလေးမှာ sasemus ပြောင်းလိုက်တာနဲ့ဒီရှီရဲခိခေလေးကိုရသွားပြီရှီရဲခိခေကခိုင်းသည်ဘလို့ခိုင်းလဲဆဲပြီးတော့ခိုင်းတယ်ဆဲပြီးတော့ခိုင်းတာဖြစ်တဲ့အတွက်ကြောင့်စာဆဲပေါ့နော်စာဆဲပြောင်းမယ် E line ကနေ R line ပြောင်းဆဲပေါင်း mus ဖြုတ် sasemus khimus ဆိုရင် khosase shimus ဆိုရင် sasemus group 3ဆိုရင် shimus ဆိုရင် saremus khimus ဆိုရင် khoraremus okay ဒီဥခဲမိခေခံရသည်ဖောင်ကိုရပြီဆိုတာနဲ့အောက်ကဒီစွန်းခေခေကိုသွားမယ်စွန်းခေခေကယဉ်ကျေးတဲ့ဖောင်စားသည်ဆိုရင်လည်း3ဆောင်သည်အဲ့လိုမျိုးအပြောဆိုလေးယဉ်ကျေးသွားတာပေါ့နော်အဲ့ဒီဖောင်ပြောင်းနေကအပေါ်ကဥခဲမိခေပြောင်းနေနဲ့လုံးဝအကုန်လုံးအတူတူပဲအဲ့တော့ group 1ဆိုရင်လည်း E line ကနေ R line ကိုပြောင်း remus ပေါင်း group 2ဆိုရင် mus ကိုဖြုတ် raremus group 3ဆိုရင် khimus ဆိုရင် khoraremus shimus ဆိုရင် saremusဒါဆိုရင်ဥခဲမိခေလည်းရပြီစွန်းခေလည်းရပြီပေါ့နော်တစ်ခုရရနဲ့နောက်တစ်ခုရမယ်အဲ့တော့နောက်တစ်ခုကိုထပ်ပြီးတော့သွားပါမယ်နောက်တစ်ခုကတော့ရှီရဲခိခေဆိုတာကြောင့်ခိုင်းတာဆဲဖောင်လို့ခေါ်တယ်ပေါ့နော်ခိုင်းတယ်ဘလို့ခိုင်းလဲဆဲပြီးတော့ခိုင်းမယ်အဲ့တော့ဆဲဖောင်ဖြစ်တဲ့အတွက်ကြောင့်သူက raremus နေရာမှာ sasemus ကိုပြောင်းပြီးတော့အစားထိုးလိုက်ရတယ်ဥပမာပြောရမယ်ဆိုရင်တော့ဒီမှာခဲမိခေလေးရေပေါ့နော်ဥပမာပြောရမယ်ဆိုရင်တော့ဒီဥခဲမိခေလေးရဲ့ဒီ re နေရာမှာဆဲထည့်မယ် ra နေရာမှာစာဆဲထည့်လိုက်မယ်ဆိုရင် तू ကရှီရဲခိခေလေးဖြစ်သွားတယ်ပေါ့နော်အဲ့တော့ဥပမာသွားကြည့်လိုက်မယ် group 1ဆိုရင် E line ကနေပြီးတော့
group 1ဆိုရင် e line ကနေပြီး r line ကိုပြောင်း remus နေရာမှာ cell mass လေးထည့်လိုက်အောင်မယ် cell form ဖြစ်တဲ့အတွက်ကြောင့် cell mass လေးထည့်လိုက်အောင်မယ် group 2ဆိုရင် mass ကိုဖြုတ်စာ cell mass ra remus နေရာမှာဗာလဲစာ cell mass စာ cell mass လေးထည့်လိုက်အောင်မယ်နော် group 3ဆိုရင် key mass ဆိုရင်ခိုစာ cell she mass ဆိုရင်စာ cell ခို ra ရဲကနေပြီးတော့မှခိုစာ cell mass she mass ဆိုရင်စာရဲကနေမှစာ cell mass အဲ့တော့ okay မိခေရာရဲမတ်နေရာလေးမှာစာဆဲမတ်ပြောင်းလိုက်တာနဲ့ဒီရှီရဲခိခေလေးကိုရသွားပြီရှီရဲခိခေကခိုင်းသည်ဘလို့ခိုင်းလဲဆဲပြီးတော့ခိုင်းတယ်ဆဲပြီးတော့ခိုင်းတာဖြစ်တဲ့အတွက်ကြောင့်စာဆဲပေါ့နော်စာဆဲပြောင်းမယ်အီလိုင်းကနေအာလိုင်းပြောင်းဆဲပေါင်းမတ်ဖြုတ်စာဆဲမတ်ခီမတ်ဆိုရင်ခိုစာဆဲရှီမတ်ဆိုရင်စာဆဲမတ်ဒါဆိုရင်ဝရရှိနောက်တစ်ခေါက်ပြန်ပြောပြပေးမယ်နော်အရင်ဆုံးဘာအောင်မှတ်မလဲဥခဲမိခေကိုမှတ်မယ်ခံရသည်ဘာလို့ခံရရလဲတုံးလို့အားလို့ခံရတာအဲ့ဒီအတွက်ကြောင့် e line ကနေ r line ကိုပြောင်း remus ပေါင်း group 2ဆိုရင် mass ကိုဖြုတ် ra remus group 3ဆိုရင် she mass ဆိုရင် sa remus key mass ဆိုရင် ko ra remus okay အဲ့ဒါရပြီဆိုရင်စွန်းခေယဉ်ကျေးတဲ့ form ယဉ်ကျေးတဲ့ form ပြောင်းနေရအပေါ်ကဥခဲမိခေနဲ့လုံးဝပြောင်းနေရအတူတူပဲ e line ကနေ r line ပြောင်း remus ပေါင်း mass ကိုဖြုတ် ra remus ပေါင်း group 3ဆိုရင်key mass ဆိုရင်ခိုရာရဲရှီမတ်ဆိုရင်စာရဲမတ်โอเคโอเคမိခေရဲ့စွန်းခေရရပြီဆိုရင်ရှီရဲခိခေရှီရဲခိခေရကြတော့ခိုင်းသည်ဘလို့ခိုင်းလဲဆဲပြီးတော့ခိုင်းမယ်သူကခုနခံရတဲ့ဥခဲမိခေရာရဲမတ်နေရာမှာစာဆဲမတ်လေးထည့်လိုက်တာ ਨੇ အကုန်လုံးကအတူတူပဲ e line ကနေ r line ကိုပြောင်းစာဆဲမတ်ပြောင်းခိုင်းတာဖြစ်တဲ့အတွက်ကြောင့် remus နေရာမှာ say must must ကိုဖြုတ်စာဆဲ must ပေါင်း key must ဆိုရင်ခိုစာဆဲ she must ဆိုရင်စာဆဲ mustโอเคအဲ့ဒါဆိုရင်ရှီယက်ခိခေလေးရသွားပြီဆိုရင်တော့နောက်ဆုံးမှာတော့ခါနိုခေက9သည်အဲ့ဒီနေရာမှာ group 1ကိုခဏထားလိုက်အောင်เนาะ group 2နဲ့3ကိုအရင်ပြောမယ်အဲ့တော့ group 2ဆိုရင် mass ကိုဖြုတ် ra re mass ပေါ group 3ဆိုရင် key mass ဆိုခိုရာရဲ she mass ဆိုရင်တော့9သည်လို့ပြောတာဖြစ်တဲ့အတွက်ကြောင့် dekhi mass ဆိုတာ9သည်လေအဲ့တော့ she mass ဆိုရင်သူကတခါတည်း dekhi mass တွေကိုသုံးလိုက်မယ်အဲ့တော့သူကလည်း okay မိခေနဲ့ပြောင်းပုံနေရအတူတူပဲ group 2ရော3ရောပြောင်းပုံနေရအတူတူပဲ mass ကိုဖြုတ် ra re mass ပေါမယ် key mass ဆိုရင်ခိုရာရဲ mass she mass ဆိုရင်တော့သူ့ရဲ့အဓိပ္ပာယ်ကဓာတ်ရိုက်အဓိပ္ပာယ်ရှိရဲ့ dekhi mass ရှိရဲ့အတွက်ကြောင့် dekhi mass ကိုပဲသုံးလိုက်မယ်အဲ့တော့ group 1လေးပဲမှတ်စီရလို့တယ် group 1လေးဆိုရင်တော့သူက9သည်လို့ပြောတဲ့အတွက်ကြောင့် e line ကနေ a line ကိုပြောင်း mass ပေါင်း e line ကနေ a line ကိုပြောင်း mass ပေါင်းဒါဆိုရင်တော့ဥခဲမိခေလေးတစ်ခုပေါ့နော်ဥခဲမိခေခံရသည်ဆိုရင် form တစ်ခုကိုရပြီဆိုတာနဲ့နောက်ထပ်စွန်းခေခေရဲ့ရှီယက်ခိခေရဲ့ခါနိုခေရဲ့ပေါ့နော်နောက်ထပ် form 3ခုကိုပါအလကားရသွားမယ်ပေါ့နော်အဲ့တော့ဒီနဲ့ဆုံးတဲ့ form လေး4ခုကိုအလွယ်မှတ်လို့ရမယ်လို့ထင်ပါတယ်ရှင်